မြန်မာတူရင်း News Channel ကိုချစ်ခင်အားပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ channel လေးရဆိုရင်ကမ္ဘာတဝန်းနဲ့မြန်မာနိုင်ငံရဲ့သတင်းထူးများကိုအချိန်နဲ့တပြေးညီတင်ဆက်ပေးနေတာဖြစ်လို့ channel လေးကို subscribe လုပ်ပေးခဲ့ကြပါအောင်ခင်ဗျာသတင်းသစ်တင်တိုင်းသိရအောင်လို့ဒီနားကခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ဖို့တောင်းဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့အစီအစဉ်လေးကိုစလိုက်အောင်ဆလာဆိုင်အားလုံးမင်္ဂလာပါရှင်အားလုံးမင်္ဂလာပါ KNLD family နော်တော်ချိုတို့အဖွဲ့အင်ကြီးနော်ဟုတ်တယ်တညမာယူရှင်လို့ဝိုးရှင်တဲ့တငယ်ချင်းတွေနော်ဝိုးရှင်တဲ့တိုင်းရင်းသားတွေဝယ်ယူလို့ရတယ်နော်တော်ချိုတို့အဖွဲ့စီထဲမှာမာယူလို့ရတယ်ဒီလိုမျိုးအင်ကြီးပေါ့ပေါ့နော်ဒီလားတိုင်းရင်းသားပေါင်းစုံနော်တိုင်းနာပေါင်းစုံလက်တွဲပူးပေါင်းပြီးအာနာစင်ကိုတော်လှန်ကြမယ်အာနာစင်ကိုတော်လှန်ကြမယ်မင်းအောင်လိုက်ကိုတော်လှန်ကြမယ်2020နှစ်ဝင်တော့မယ်ဆိုမိုးအခုမိုးတို့ရဲ့စီမှာဆိုရင်နေ့တိကူဖြစ်ပြီပေါ့နော်နေ့တိကူဖြစ်ပြီနယူးရီးဖြစ်ပြီဒီနေ့ဆိုရင်အခုဆိုရင်2021တလပိုင်းတရက်နေ့ဝင်ပြီနော်အခုမိုးတို့အချိန်မှာတော့တနာရီ33မိနစ်နော်ညတနာရီ33မိနစ်အရန်တော့ကြတယ်နော်โอเคမိုးတငယ်ချင်းတွေပြောပြမယ်နော်အများချက်ပေးပါနော်တော်လန်ရဲ့အတွက်နော်မိုးအလူငွေတွေအများကြီးလိုအပ်တယ်အခုလေးကွာအတွက်မိုးလူခံတာနော်တနေ့9သိန်းကျော်6သိန်းကျော်6သိန်းကျော်နော်မနေ့တုန်းကဆိုရင်မိုးရတာနော်9သိန်း1,949ပါရတယ်မနေ့တုန်းကနော်လေးကွာအတွက်နဲ့တော်လန်ရေးတွေအတွက်ပေါ့နော်ငရုတ်တီအတွက်ရောမအတွက်ရောလေးကွာအတွက်ရောနော်9သိန်းနဲ့1,949ပါရတယ်ဒီနေ့ဆိုရင်9သိန်း6,400နော်ဒီနေ့နော်12လပိုင်း31ရက်နေ့နော်12လပိုင်းနောက်ဆုံးရက်နေ့ကမိုးတို့တော်လန်ရေးအလူငွေနော်အဲ့ဒီလေးကွာအတွက်နဲ့ရောမတွေအတွက်ငရုတ်တီတွေအတွက်ရတာနော်9,6,4,419ပါရတယ်နော်โอเคအလူစင်တွေနာမည်လည်းအများကြီးပဲမိုးခေါ်ရမယ်အခုစုစုပေါင်းလူငယ်တော့မိုးစအဲ့ဒီရောမအတွက်နဲ့မိုးစလူခန္ဓာနော်12လပိုင်း29ရက်နေ့ကတော့နော်9,6,400ရတယ်12လပိုင်း24ရက်နေ့ကတော့6,9,000 6,9,860ပါ12လပိုင်း29ရက်တော့6,600ရတယ်နော်12လပိုင်း30နော်9,1,9,249ပါနော်12လပိုင်း31ရက်တော့9,6,4,419ပါရတယ်နော်ပကတိဆိုရင်အမေရိကန်ဆိုရင်မိုးကအဲ့ဒီလေးကွာကြီးကိုအလူမခံလို့ရှိရင်မိုးကရောမရောမတွေနဲ့ငရုတ်တီးတွေအတွက်အလူခံလို့ရှိရင်တနေ့နေ့ဆိုရင်အများဆုံးမိုးရတာတော့4သိန်းနော်တိတ်မများဘူးဆိုရင်တော့1သိန်းကျော်2သိန်းကျော်3သိန်းလောက်ရတယ်နော်အခုလေးကွာနဲ့ပြန်လူခံတော့နော်တဝက်ထက်များတာပေါ့နော်60% ထက်များတာပေါ့အေးโอเคနော်ဥပမာမိုးကအဲ့ဒီလေးကွာအဲ့ဒီငရုတ်တီအတွက်နဲ့အဲ့ဒီရောမတွေအတွက်မိုးကပြန်နှုတ်လို့ရှိရင်နော်အဲ့ဒီနေ့ရလာတဲ့ငွေက9သိန်းနဲ့6,000ဆိုရင်မိုးကတော့လေးကွာအတွက်9သိန်းရတာပေါ့နော်ဒီနေ့မနေ့တုန်းကဆိုရင်9သိန်း1,000ဆိုရင်လေးကွာအတွက်မိုးရမှာတော့4သိန်းကျော်4သိန်းရမယ်နော်အများကြီးပဲရတာပဲနော်အခုစုစုပေါင်းမိုးတို့4ရက်တိနော်29 28 29 30 31ရက်နော်1 2 3 4 5ရက်တိနော်မိုးတို့အလူခံမိုးတို့ရောမကြီးတွေနဲ့အေးရောမကြီးလေးကွာကြီးအလူခံတာနော်ဘာငွေ34သိန်းနော်34သိန်း9,819ပါရပြီနော်အခုမိုးတို့လိုအားတဲ့အသိန်း300ကနော်အသိန်း300ကဆိုရင်ဘယ်လောက်လိုအားလဲအခု260 6သိန်းပဲလို့260 6သိန်းပဲလို့တော့တယ်ဒါပေမဲ့အခုတလပိုင်းဝင်တော့မယ်ဆိုတော့နော်မိုးတို့ရဲဘော်တွေကဘယ်လိုလုပ်မလဲဆိုတာအခုလောဆယ်မိုးတို့အဲ့ဒီလေးကွာကိုအရန်လိုအားတယ်ဆိုတော့လေစေးတော်တဲ့လေးကွာတွေစီးတယ်စေးတော်တဲ့လေးကွာတွေကိုမိုးတို့စိတ်ထင်မိုးတို့စီစဉ်ထားတာတော့အရင်ဝယ်မယ်နော်တစ်လက်နဲ့လက်အရင်ဝယ်ထားမယ်
ဘာဖြစ်လို့လဲဆိုတော့အခုလောလောဆယ်လေးကိကမှမိုးတို့အဲ့ဒီလေးကွာကြီးကြီးတွေရောမကြီးကြီးတွေတလက်မှမရှိသေးဘူးဆိုတော့နော်လောလောဆယ်စေးတော်တဲ့လေးကွာကိုနော်အဲ့ဒီ10သိန်းကျော်လား15သိန်းလား16သိန်းလားအရင်တလက်နဲ့လက်ဝယ်လိုက်မယ်နောက်ပြီးတော့အဲ့ဒီတလပိုင်းအတွင်းထဲမှာနော်မိုးတို့အလူပြန်ခံမယ်ခံပြီးတော့နော်မိုးတို့လိုချင်တဲ့အသိန်း300ကနော်ပြီးလို့ရှိရင်နော်ကောင်းတဲ့ပစ္စည်းတွေကောင်းတဲ့ရောမတွေကောင်းတဲ့လေးကွာတွေကိုမိုးတို့3လဲလောက်ပြန်ဝယ်ခြင်းတယ်နော်3လဲလောက်ပြန်ဝင်ချင်တယ်အဲကြောင့်များလာကူညီထောက်ပံ့ပေးကြပါမိုးပြောတဲ့အတိုင်းပဲနော်အခုမိုးပြီလို့ပြောအခုမိုးပါတွေမြင်တာလဲဆိုတော့ဟောအရင်တော့ကမင်းအွန်လိုင်းအာနာမသိမ်းခင်တော့ကပေါ့နော်မင်းအွန်လိုင်းအာနာမသိမ်းခင်တော့ကကိုလူတွေရဲ့စိုက်တာကကိုကလည်းလွယ်လေးနဲ့မမြင်ဘူးလူတွေရဲ့စောက်ကျင့်လူတွေရဲ့လောက်ရကကိုကလွယ်လေးနဲ့မမြင်ဘူးကိုကကျင်းလိုက်တဲ့စဉ်အပြင်ပိုင်းမှာပဲလေမင်းအွန်လိုင်းအာနာမသိမ်းခင်တော့ဆိုရင်ပညာရှိတဲ့လူတွေကနော်ကိုကအများပြတွေးကြတယ်ဖျားတရားနေတဲ့လူတွေကကိုအများပြတွေးကြတယ်နောက်ပြီးတော့တဘာဝပဲပေါ့နော်နောက်ပြီးတော့ဟိုဘိန်းသမားတွေအရက်သမားတွေထတ်တူသမားတွေဆိုရင်ကိုတွေအရန်ကြောက်တယ်အရန်ကြောက်စရာကောင်းတယ်အဲ့ဒါလူဆိုးလူမိုက်လူရောက်မှတလို့မျိုးအရန်ကြောက်စရာကောင်းတယ်အခုမြောင်းလိုက်အာနာသိမ့်ပြီးတဲ့နောက်ပိုင်းမှာငါတို့တွေဘာတွေအမှန်တရားကိုတွေ့လဲဆိုတော့နော်တချို့ဖျားတရားနေတဲ့လူတွေကနိုင်ငံရေးနဲ့လူမျိုးရေးကိုပြန်ပြီးတော့ခရီးမဆိုင်ဘူးတချို့ပညာရှင်တွေဆရာမပဲဖြစ်အမှုပညာရှင်တွေပဲဖြစ်လူမျိုးရေးနဲ့ဘာသာရေးလူမျိုးရေးနဲ့နိုင်ငံရေးကိုပြန်ပြီးတော့ခရီးမဆိုင်ဘူးဘာသာရေးလို့အနီတက်ပြီးတော့အလွဲသုံးစားပြီးတော့တကယ်တမ်းတော့အတုတွေကြီးပဲစီးတာနော်အခုမိုးပါတွေတွေ့တယ်ဆိုတော့မိုးရဲ့မြန်မာနိုင်ငံဒုက္ခရောက်တဲ့အချိန်မှာဘသူကမိုးတွေကိုဘသူကမိုးရဲ့တိုင်းရင်းသားတွေတော်လှန်ရေးတွေနိုင်ငံကိုဘသူလာကူညီလဲဆိုတာမိုးအကုန်လုံးမြည်တယ်နော်အခုငွေလာထဲတဲ့လူတွေအလုံးအရက်သမားလည်းပါတယ်ဆေးသမားလည်းပါတယ်အနာကမရှိတဲ့လူအယူလို့ဘာမှခင်မဆိုင်တဲ့လူတွေလည်းလာလူကြတာပဲနော်လမ်းဘေးကအမိုက်ကောက်တဲ့လူတွေလည်းလာလူကြတာပဲနော်အစစ်တန်းစီးတဲ့လူတွေပဲဖြစ်အစစ်တန်းမစီးတဲ့လူတွေပဲဖြစ်သူတို့အကောင်လုံးလာကူညီကြတယ်တိုင်းရင်းသားပေါင်းဆောင်လာကူညီကြတယ်ကလားပဲဖြစ်ကပမာပဲဖြစ်တိုင်းရခိုင်ပဲဖြစ်ဘယ်လူမျိုးဘာသာမဆိုသူတို့လာလူကြတာပဲနော်အဲကြောင့်မင်းအွန်လိုင်းဒီနေ့ဆိုရင်နေသေအောင်သေမှာနေကြဆုံးမှာနေနိုင်ဖို့ဆိုတာလုံးဝမစီးတော့မင်းအွန်လိုင်းနော်နေဘက်မှာရတည်တဲ့လူတွေအားလုံးကလေမင်းအွန်လိုင်းအတုတွေကြီးပဲလူစိတ်မစီးတဲ့လူတွေကြီးပဲနော်အခုနေ့ကိုပြန်တော်လန်မဲ့လူတွေကငါတို့ရဲ့ရဲဘော်တွေပဲမကနော်ငါတို့ရဲ့ရိုးပြည်သူတွေအဲ့ဒီအရက်သမားတွေအဲ့ဒီဘိန်းသမားတွေအဲ့ဒီဆေးသမားတွေအဲ့ဒီထတ်တူသမားတွေငါတို့မြင်လိုက်ဟောရင်တော့ငါတို့မြင်တဲ့လူတွေအဲ့ဒီလူတွေကကြောက်စရာကောင်းတဲ့လူတွေကအဲ့ဒီလူတွေကသူရဲကောင်းစိတ်စီးတယ်နော်ပြည်သူစိတ်စီးတယ်နော်ပြည်သူကိုချစ်တဲ့စိတ်တွေစီးတယ်နော်အဲ့ကြောင့်ငါတို့တွေကနိုင်ကိုနိုင်ရမှာတိုင်းသားပေါင်းစုံနော်ဘယ်အစစ်အတမ်းမဆိုဘယ်လူမျိုးမဆိုနော်အကောင်လုံးမြောင်းလိုက်ကိုစန့်ကျင်နေတာအကောင်လုံးမြောင်းလိုက်ကိုစချင်နေတာအကောင်လုံးမြောင်းလိုက်ကိုတော်လန်ချင်နေတာနော်အခုသူတို့လာလူတဲ့ပတ်စံအနည်းပဲဖြစ်အများပဲဖြစ်နော်မိုးတွေ့ရတာနော်မိုးမျက်ရည်တောင်ကြားမိတယ်နော်မိုးနဲ့လာစကားပြောတဲ့လူတွေကတချို့တွေကလေအရက်အရန်မူကြတယ်အရက်အရန်မူတယ်ဒီနေ့နော်အရက်အရန်မူတယ်ဒါပေမဲ့နော်ငွေ3ခါ4ခါလာပို့တယ်အရက်မူပေမဲ့လေသူ့ရဲ့တိုင်းပြည်အတွက်နဲ့သူ့ရဲ့လူမျိုးအတွက်သူ့ရဲ့တော်လန်ရေးအတွက် तू မမေ့ဘူးနော်မနေ့တော့စကားလာပြောတဲ့အရက်သမားလို့ဘာလို့လာထည့်လိုက်တယ်900နောက်တော့ तू ပြန်စားတယ်နော်1000ပြန်လာထည့်တယ်နောက်တော့1500 तू ပြန်လာထည့်တယ်နော်အမျိုးမျိုးပဲအဖွဲတွေကဂိမ်းသမားပဲဖြစ်ပါဖြစ်သူတို့ရဲ့နိုင်ငံကိုသူတို့မမေ့ဘူးမြောင်းလိုက်အဲကြောင့်ငါတို့ရဲ့ပြည်သူတွေကိုနေလုံးဝမထင်မသေးနဲ့မြောင်းလိုက်အခုမင်းကိုလေနင်းကိုပြန်စော်မဲ့ပြည်သူတွေကမြောင်းလိုက်နော်နေအဲ့ဒီဖျားတရားသမားလားအနုပညာရှင်သမားလားဗာလဲဆရာလိုပောက်ကိုလိုလားမဟုတ်ဘူးမရလိုက်နော်လူပေါင်းမျိုးစုံပဲအမျိုးစုံပဲနော်ကောင်းတဲ့လူဖြစ်မကောင်းတဲ့လူဖြစ်နော်ဒါမဲ့သူတို့တွေကလူစိတ်စီးကြတယ်အရက်သမားပဲဖြစ်ဘိန်းသမားပဲဖြစ်နော်ထတ်ထူသမားပဲဖြစ်ပေါ့ကွာနော်စကားဘလောက်ပဲရန်အစဲဘလောက်ပဲကြအဲ့ဒီလူတွေကလေမျိုးချစ်စိတ်စီးတယ်လူစိတ်စီးတယ်နော်နိုင်ငံကိုချစ်တဲ့စိတ်စီးတယ်နော်မရလိုက်နော်နေဖေအောင်ဖေမှဒီတခါသူတို့တွေကဘယ်လိုပြန်မရလိုက်မဖေမချင်းမရလိုက်မကြဆမချင်းသူတို့တွေလှပိုင်းအလတိုင်းအပတိုင်းလာထောက်ပံ့ပေးမယ်ငါတို့ရဲ့ပြည်သူတမတော်တွေကိုပြည်သူကာကွယ်ရေးတွေကိုသူတို့အလတိုင်းအပတိုင်းသူတို့လာထောက်ပံ့ပေးမယ်မရလိုက်နော်နေရတော့ဖေမထူးစီမထူးပဲနေပေးမှာပြေးမလဲခုတိုင်းသားအားလုံးတွေကနေရအကြောင်းသိကုန်ပြီမရလိုက်နော်အဲကြောင့်နော်အမှန်တရားဆိုတာအမှန်တရားပဲနော်ဘယ်သူမဆိုဘယ်ပေါက်ကိုမဆိုဘယ်ပေါက်ကိုမဆိုဘယ်စစ်ဘူကြီးမဆိုဘယ်ခေါင်းဆောင်မဆိုနော်ဘယ်
အနုပညာရှင်မဆိုဘယ်ဖျားတရားသမားမဆိုဘယ်ဖုန်ကြီးအစ်စ်တုမဆိုနော်အမှန်တရားဆိုတာတို့ပြေလို့မလို့ဘူးအခုဆိုတာအမှန်တရားနဲ့အမှန်တရားလောက်တဲ့သူနဲ့ရောက်มาတဲ့လူနဲ့ဗလဲအတုနဲ့အစ်စ်ကသူများခွဲခြားလို့တတ်ပြီးသူများတွေ့တောင်တွေ့ပြီးနော်အဲကြောင့်လူတွေကိုကြည့်တဲ့အချိန်ကိုစိတ်ဓာတ်ကိုကြည့်ပါပြည်သူတို့နော်တချို့လူတွေကပြောတယ်အေးထက်အဲ့ဒီလူကထပ်တူစီးတယ်ဝေးရောက်มาတဲ့သူတို့ကောင်းမဟုတ်ဘူးနော်မသွားယူနဲ့ထပ်တူထိုးတဲ့လူတွေမသွားယူနဲ့ရီစာမဖြစ်နဲ့သွားပြီးတော့ဗလဲမင်္ဂလာမဆောင်နဲ့အဲ့ဒီအိမ်တော်မကြနဲ့အဲ့ဒီလူတွေကအကျင့်မကောင်းဘူးစေးသမားဘိန်းသမားအဲ့ဒီစေးသမားဘိန်းသမားထပ်တူသမားတွေကလေလူစိတ်စီးတယ်နော်သူတို့ရဲ့လူမျိုးကိုသူတို့ပြန်ချစ်တယ်သူတို့တနာတယ်သူတို့ထောက်ပံ့ပေးတယ်နော်ပိတ်ဆံမရှိပြန်နဲ့ဘယ်လောက်ပဲဆင်းရဲပါစေအရက်သမားဘယ်လောက်ပဲမူးပါစေသူတို့ရဲ့တိုင်းပြည်ကိုသူတို့ကူညီတယ်တချို့တွေကလေနော်ဆရာလိုဘာလိုသူတို့ကောင်းလို့ကြည့်လိုက်လို့ရှိရင်သူတို့ရဲ့အရေးဖျားပေါ်မှာလေထပ်တူနဲ့နဲ့မှမရှိဘူးအရက်သမားလည်းမဟုတ်ဘူးဆေးသမားလည်းမဟုတ်ဘူးဒါပေမဲ့အရန်ကိုတကူကောင်းဆန်တယ်တကက်ကိုတကူကောင်းဆန်တယ်အရန်လည်းတထဲတယ်အိမ်ကြီးနဲ့စီးပွားရေးကြီးနဲ့ဘာမှလည်းခိမဆိုင်ဘူးမရအောင်လည်းဘက်မှာပြန်ရတည်တယ်လူသားသမားလူဆိုးဘက်မှာပြန်ရတည်တယ်အဲ့ဒီလူတွေကလေနော်အဲ့ဒါအစ်စ်ကြည့်လိုက်လို့ရှိရင်လေအရင်တော့ဆိုရင်အစ်စ်လေသူတော်ကောင်းအစ်စ်တလူလိုပါလို့ပေါ့နော်အခုဆိုရင်အတုတွေကြီးပဲနော်မင်းအောင်လိုက်ဘက်မှာရတည်တဲ့လူတွေအားလုံးနော်ပညာစီးတဲ့လူတွေပဲဖြစ်ပညာမစီးတဲ့လူတွေပဲဖြစ်စင်ရဲဖြစ်ချမ်းသာပဲဖြစ်မင်းအောင်လိုက်ဘက်မှာရတည်တဲ့လူတွေအားလုံးအဲ့ဒီလူတွေကတကူကောင်းဆန်လူစိတ်မစီးဘူးနော်နောက်ပြီးတော့ကိုချင်းစာစိတ်မစီးဘူးစာနာစိတ်မစီးဘူးအဲ့ဒီလူတွေကအာနာစင်စိတ်ဓာတ်နော်အာနာစင်စိတ်ဓာတ်နော်အဲကြောင့်ပြည်သူတွေအားလုံးခလေးတွေအားလုံးနော်ကြီးလာတဲ့ခလေးတွေအားလုံးလူတွေကိုကြည့်တဲ့အချိန်ကျရင်နော်သူ့ရဲ့အပြုအမူသူ့ရဲ့အမူအရာမာယာသူ့ရဲ့အပြင်ပန်းကိုလုံးဝမကြည့်နဲ့နော် तू ကဘသူပဲဖြစ်ဖြစ်ကြည့်တဲ့အချိန်ကျရင်သူ့ရဲ့စိတ်ဓာတ်ကိုကြည့်နော်လူတယောက်က तू ကကောင်းလားမကောင်းလားနော်လူတယောက်ကဒုက္ခရောက်လို့ဆိုရင်သူတို့ကတော့ကူညီရမှာနော်အဲ့ဒီလူကလူတယောက်ကဒုက္ခရောက်ပြီသူတို့ကမကူညီလို့ဆိုရင်လေသူတို့တွေကဖျားတရားအတုနော်ဆရာသမားအတုအနုပညာရှင်အတုဘာလဲပုတ်ကိုအတုခေါင်းဆောင်အတုတွေကြီးပဲအဲ့ဒါနော်သွားပြီးတော့အထင်မကြီးနဲ့သွားပြီးတော့အဲ့ဒီအတုကောင်လေးလေလုံးဝအထင်မကြီးနဲ့နင်တို့အထင်ကြီးရမှာလေအဲ့ဒီလူကသူပဲလိုပဲပြင်းသူပဲလိုပဲဖြစ်ဒါမဲ့လူတယောက်ကဒုက္ခရောက်လို့ဆိုရင်သူ့ရဲ့နိုင်ငံဒုက္ခရောက်လို့ဆိုရင်သူလာပြီးတော့ထောက်ပံ့ပေးလို့ဆိုရင်အဲ့ဒီလူကအစ်စ်သူတော်ကောင်းအစ်စ်နော်ဒါကိုပဲကြည့်ပညာစီလားမစီလားသွားမဆုံးပြနဲ့စာတောက်လားမတက်လားသွားမဆုံးပြနဲ့တထဲလားစင်ရလားသွားမဆုံးပြနဲ့စောင်းပြတဲ့အချိန်သူတို့လောက်ရသူတို့ရဲ့စိတ်ဓာတ်ကိုကြည့်နော်အခုမိုးတွေ့တာလေအများကြီးပဲနော်လူမျိုးတိုင်းဘာသာတိုင်းမှာမိုးတွေ့ရတယ်နော်ဘသူကအဲ့ဒီမြန်မာနိုင်ငံပြဿနာဘသူကခရီးဆိုင်လဲဘသူကခရီးမဆိုင်လဲဆိုတာငါတို့တွေ့ကုန်ပြီတချို့တွေကအဲ့ဒီနိုင်ငံထဲမှာပဲနေပြီးတော့အဲ့ဒီနိုင်ငံထဲမှာပဲလူတွေသေပြီးတော့အဲ့ဒီနိုင်ငံထဲမှာပဲလူတွေအနိုင်ကျင့်ခံရပြီးတော့တချို့တွေကစောက်ကိုခရီးမဆိုင်တာငါနဲ့မဆိုင်ဘူးငါမျိုးနယ်မှာပဲလူတွေသေတာငါရဲ့ရွာမှာပဲလူတွေသေတာငါနဲ့မဆိုင်ဘူးငါပညာဘလောက်တငါငွေတွေဘလောက်ပဲများငါနဲ့မဆိုင်ဘူးအဲ့ဒီလူတွေကခွေးလောက်တလိပ်ဆန်လောက်စော့စစ်တမ်းစီတဲ့လူတွေပဲနော်နေတို့ဘလောက်ပဲတထဲပါစီနေတို့ဘလောက်ပဲဖျားတရားနဲ့နေပါစီအဲ့ဒီဒုက္ခရောက်တဲ့လူတွေကိုနေတို့ပြန်ပြီးတော့ခင်းမဆိုင်လို့ဆိုရင်နေတို့တွေကခွေးလောက်အသိတရားမရှိတဲ့လူတွေပဲပညာဘလောက်ပဲတဒုက္ခရောက်တဲ့လူတွေနိုင်ငံတွေပြဿနာစီတဲ့တွေဘာမှခင်းမဆိုင်လို့ဆိုရင်နေတို့တွေကခွေးလောက်အောင်နောက်မရှိတဲ့လူတွေခွေးတလိပ်ဆန်ထဲအောက်တန်းစားတဲ့လူတွေနော်အောက်တန်းစားတွေပဲခေါ်ရမှာနော်မင်းအောင်လိုက်ခွေးတွေမင်းအောင်လိုက်နဲ့စိတ်ဓာတ်တူတဲ့လူရောက်မှတွေလူသားသမားတွေကြီးပဲနော်အခုဆိုရင်လေဒီ2020နှစ်ထဲမှာဘသူကစစ်ဘသူကတုဘသူကကောင်းမကောင်းလို့ဆိုတာငါတို့တွေဘဟုတုတတွေအသိတရားတွေအများကြီးရလာတယ်မင်းအောင်လိုက်နင့်ကိုအရန်ကျေးဇူးတင်တာနော်အများကြီးရလာတယ်နော်တချို့တွေဟောရင်တော့ဆိုရင်လေအဲ့ဒီလူကဆရာလိုဘာလိုခေါင်းဆောင်လိုဘာလိုလူတွေကအထင်ကြီးနေကြတယ်လေတချို့လူတွေကနော်အယူလိုဘာလိုအရက်သမားလိုဘိန်းလိုကြည့်လိုက်လို့ဆိုရင်ကျွဲတွေနွားတွေခွေးတွေပဲတလိုက်ဆန်လိုမျိုးလေသူများတွေအထင်မကြီးအထင်သေးနေတယ်ဟိုဘာလဲဘက်ချထိုးပလေချန်ထိုးပလေလိုက်ပေါ့အရန်ကိုထင်သေးနေတာအခုငါတို့ကြည့်လိုက်ပါတော့နော်တချို့မြန်မာပြည်ကလူတွေအိမ်ကြီးတိုက်ကြီးနဲ့ဘာမှခရီးမဆိုင်ဘူးမင်းအောင်လိုက်ဘက်မှာပြန်ရတည်တယ်မင်းအောင်လိုက်အလုပ်ကိုပြန်လုပ်ပေးတယ်မင်းအောင်လိုက်ခံသမျှအကောင်လုံးလုပ်တယ်နော်ကိုယ့်ရဲ့လူမျိုးကိုလည်းပြန်ပြီးတော့ခရီးမဆိုင်ငွေဘလောက်ပဲများဘလောက်ပဲချမ်းသာနော်ကိုယ့်ရဲ့လူမျိုးကခွေးပြင်းဖြစ်စေသေရင်လည်းသေပါစေနော်အလိုခံရလည်းအလိုခံရပါစေငါနဲ့မဆိုင်ဘူးနော်ဖြက်စီခံရလည်းဖြက်စီပါစေနော်ကလေးတွေဖြက်စီလည်းဖြက်စီငါနဲ့မဆိုင်ဘူးအဲ့ဒီလူတွေကနော်ခွေးထဲအောက်တန်းကြားတဲ့လူတွေလူစိတ်မရှိတဲ့လူတွေနော်နေတို့တွေဘလောက်ပဲကြည့်ကောင်းပါစေဘလောက်ပဲတထဲပါစေနေတို့ကိုလောင်းဝအထင်မကြီးဘူးနော်ဘလောက်ပဲအမှုပညာရှင်နာမည်ကျော်ကြားလူကြိုက်များလားငါတို့ကိုခွေးမဆိုင်ဘူးနော်နေတို့အခုနေတို့ရဲ့စိတ်ဓာတ်နဲ့တို့ရဲ့အကျင့်တွေရတယ်ငါတို့တွေးကုန်ပြီ
ငါတို့တွေ့ကုန်ပြီနော်ဘသူကကောင်းမကောင်းတယ်ငါတို့တွေစုံဖြတ်လို့တက်ပြီအဲကြောင့်ငါအမြဲတမ်းမပြောတယ်နော်မြောက်လိုက်အာနာမသိတော့ငါပြောတယ်လူတွေကိုကြည့်တဲ့အချိန်မှာအပြင်ပန်းကိုမကြည့်နဲ့သူတို့ရဲ့စိတ်ဓာတ်ကိုကြည့်သူတို့ရဲ့စိတ်ဓာတ်ကိုကြည့်သူကဘယ်လိုပဲပြင်တချို့ main ကလေးတွေဖာလိုပါလို့ဟုတ်လားဖာမလိုပါလို့ဟုတ်လားဟိုထပ်တူတွေတဲ့ပဲလေလူတွေကြည့်လိုက်လို့ဆိုဝေးဒီကောင်မကိုလမ်းဘေးကဖာတယ်မလိုပါလို့ ਨੇ ဟာသူတို့ရဲ့နိုင်ငံကပြဿနာစီလာတဲ့အချိန်မှာလူတွေကဒုက္ခရတဲ့အချိန်မှာအဲ့ဒီဖာတယ်မအခေါ်ခံရတဲ့ကောင်မတယောက်ကသူ့ရဲ့လူမျိုးကိုသူဘယ်လောက်ပဲပြန်ချစ်သူဘယ်လောက်ကူညီလဲဆိုတာနော်တချို့လူတွေကဖျားတရားအန်ဒီရဲ့နဲ့ဝူလိုက်လို့ရှိရင်အကောင်လုံးပိတ်တယ်ဟိုနို့လည်းမပေါ်ဖင်လည်းမပေါ်ဒါပေမဲ့ဘာမှပြန်ခရီးမဆိုင်တာလည်းစီးတယ်နော်အဘသမီးလို့ပြန်ဖြစ်တယ်နော်အဘသားလို့ပြန်ဖြစ်တယ်အဲ့ဒီလူတွေကနော်စိတ်ဓာတ်ပဲနော်မင်းအောင်လိုက်နော်နေ့ကိုငါအရန်ကျေးဇူးတင်တယ်ဒါပေမဲ့နေကဒီ2020နှစ်မှာနေနိုင်မယ်လို့နေမထင်နဲ့မင်းအောင်လိုက်နေဆုံးမှာတမျိုးပဲစီမယ်နေသေမှာတမန်နေနဲ့စနစ်စစ်ခွေးတွေနော်နေဝုတ်ပြန်လဲမှာနေစောက်ထားနော်ငရဲဒီမှာနေအမြန်ပဲရောက်မယ်ဒီနေ့နော်ဒီ2020နှစ်မှာငါတို့တိုင်းသားတွေအားလုံးနဲ့ငါတို့ရဲဘော်တွေအားလုံးနေကိုငရဲဒီမှာပို့မယ်မင်းအောင်လိုက်နော်နေသေချာစောက်တာနော်နေအထင်မကြီးနေအထင်မသိနဲ့ဟိုတရက်2ရက်တော့ဆိုရင်နေလမ်းမြေပုံကြီးလာကျဲတာငါတို့တွေအဲ့ဒီလက်နဲ့ကြီးတွေမရှိသေးဘူးဒါပေမဲ့အခုငါတို့တွေကမြန်လေးနဲ့နော်စီးမယ်မြန်လေးနဲ့စီးမယ်နော်ငါတို့တွေလာပြီးတော့ထင်မသေးနဲ့မချင်းချောင်းနဲ့နော်နောက်ပြီးတော့နေပါတွေချင်းချောင်းလေဆိုတာလူတွေကိုနေမီးစားပြီးတော့နေမီးဆိုးနေမီးစားပြီးတော့နေတပ်ပုံပြရိုက်တယ်နော်လူတွေကိုနေကားတိုက်တယ်ကဘာတွေတွေ့အောင်လူတွေနေကိုကြောက်လိုက်အောင်နေရချင်းချောင်းနေတာဒါပေမဲ့နေလောက်လေနေသားလေငါတို့ရဲ့ပြည်သူတွေအင်အားစီလာလေငါတို့ရဲ့ပြည်သူတွေကထလာလေပဲမြောင်းလိုက်နော်နောက်ပြီးတော့တချို့လူတွေကပြောတယ်မမိုးရေးတဲ့မမိုးအလူစင်းတွေနာမယ်ခေါ်တဲ့အချိန်မှာရွာနာမယ်နဲ့မခေါ်တဲ့လေမမိုးရဲ့အဲ့ဒီစစ်ခွေးတွေကဘောင်းတွေလာကျဲမယ်တဲ့အဲ့ဒီစစ်ခွေးတွေကဘောင်းတွေလာကျဲမယ်โอเคမမိုးခေါ်တဲ့ရွာတွေအားလုံးမြို့တွေအားလုံးကအခုစီးတဲ့မြို့တွေရွာတွေပြည်နေတဲ့အားလုံးကနော်တိုင်းသားကိုလာထောက်ကန်ငါတို့ရဲ့ပြည်သူတမတော်ကိုလာထောက်ခံကြတာအားလုံးပဲမင်းအောင်လိုက်ဘောင်းအများကြီးစီးလို့လားလို့ဘောင်းအများကြီးစီးလို့ရှိရင်အကလုံးကျဲလိုက်လေဘယ်ရွာမဆိုဘယ်မြို့မဆိုဘယ်တိုင်းသားမဆိုအကလုံးသကျဲလိုက်မင်းအောင်လိုက်နော်ငါတို့တွေအကောင်လုံးမသိဘူးနော်နေဘုံဘယ်လောက်စီးလို့လဲနေရတက်စီဘယ်လောက်စီးလို့လဲနေရလေရင်ဟန်ဘယ်လောက်စီးလို့လဲအကောင်လုံးတောက်လိုက်အကောင်လုံးထောက်လိုက်နေအကောင်လုံးတောက်လိုက်နေအကောင်လုံးတက်နေအကောင်လုံးပြစ်ဆက်လိုက်လဲငါတို့ပြည်သူတွေအကောင်လုံးမသိဘူးမင်းလိုက်နော်ငါတို့ပြည်သူတွေတယောက်2ယောက်ကြံပဲမဲ့လဲငါတို့တွေကနေကိုတော်လန်မှာပဲစန့်ကျင်မှာပဲနေကိုနိုင်ငံကိုပေးအောင်ချမယ်လို့နေမထင်လိုက်နဲ့နော်ထင်လိုက်နဲ့နေကလူရောက်မှာဖြစ်လို့လေငါတို့တွေက1ယောက်ပဲကြံ2ယောက်ပဲကြံ10ယောက်ပဲကြံနေကိုတော်လန်ရမှာပဲနေကိုစန့်ကျင်ရမှာပဲနေကလူစိတ်မရှိလို့မရလိုက်နေသာလူစိတ်စီလို့ဆိုရင်ငါတို့လိုပြည်သူလူမျိုးကလေနေကိုစန့်ကျင်စရာလည်းမလိုဘူးဆဲစရာတခွန်းလည်းမရှိဘူးနော်ဆဲစရာတခွန်းမှလည်းမရှိဘူးနေကိုကောင်းမွန်နဲ့ပေးအောင်ချောက်လိုက်မယ်နေကသာလူစိတ်မရှိလို့အာနာယူတဲ့အတွက်ကြောင့်နော်ပိတ်ဆက်စီးပြီးအများအပြားစီးပြီးလဲနော်ဗလဲသူကအာနာယူသေးတယ်နော်ပြည်သူတွေကနည်းနည်းပါစားလိုက်ပြည်သူတွေကဘဝနည်းနည်းပါကောင်းလာတော့နော်အစားအသောက်တွေနည်းနည်းကောင်းလာတော့နေရထိုင်ရစားဝင်နေနည်းနည်းကောင်းလာတော့အဲ့ဒီခွေးမအောင်လဲမနာလို့ဖြစ်နေတယ်ဒီလိုမျိုးမနာလို့တဝင်းတို့စိတ်စီးတဲ့အဲ့ဒီခွေးအာနာစင်ကောင်းဆောင်ကငါတို့တွေဘယ်လိုလက်ခံလို့ရမှာလဲပြည်သူတို့ငါတို့လက်ခံလို့မရဘူးနော်ငါတို့လက်ခံလို့မရဘူးပြည်သူတွေကောင်းစားကောင်းအဲ့ရတဲ့အချိန်မှာအဲ့ဒီခွေးမရောက်လိုက်ကောင်းဆောင်က तू မနာလို့ဘူးเนาะပြည်သူတွေခွေးလိုမျိုးဝဲလိုမျိုးတဒေါင်းစားတွေဖြစ်မှ तू နာလို့တာပြည်သူတွေကြုံဖြစ်မှ तू ပြည်သူတွေကြုံဖြစ်မှเนาะ तू ပြောတာเนาะ तू ပြောတာ तू အားရတာဒီလိုမျိုးကောင်းဆောင်ပြလို့ဆိုရင်ငါတို့တွေလုံးဝလက်ခံလို့မရဘူးငါတို့တွေဒီတစ်ခါနိုင်အောင်တိုက်ရမှာပဲနိုင်အောင်မတိုက်လို့ဆိုရင်ငါတို့တွေခွေးလိုမျိုးဝဲလိုမျိုးမနေချင်ဘူးအကြောက်တရားနဲ့လည်းမနေချင်ဘူးเนาะလူသားသမားနိုင်ငံထဲမှာလည်းမနေချင်ဘူးနော်အဲကြောင့်ညီတို့တွေသေချာစဉ်းစားတာအားလုံးတွေကတော်လန်ကြပြီးလူတွေအားလုံးထားကြပြီးဘဲရွာမဆိုဘဲမြို့မဆိုအားလုံးတွေကထားပြီးတော့နော်ကူညီကြတယ်ထောက်ပံ့ပေးကြတယ်တော်လန်ရေးအတွက်ငါတို့တွေကထောက်ပံ့ပေးရမှာအဲ့ဒီတော်လန်ရေးသမားတွေကအဲ့ဒီသူရဲကောင်းတွေကနော်ငါတို့လိုချင်တဲ့လူလာရင်တဲ့ဒီမိုကရေစီနိုင်ငံကိုသူတို့ရအောင်တိုက်ပေးမယ်မင်းအောင်လိုက်အမြင့်ပြအောင်သူတို့တိုက်ပေးမယ်အဲကြောင့်သူတို့လိုချင်တဲ့သူတို့ရဲ့လက်နဲ့တွေပစ္စည်းတွေအားလုံးငါတို့တွေအလူခံပြီးတော့ထောက်ပံ့ပေးမယ်ထောက်ပံ့ပေးမယ်နော်အခုမကြတော့ဘူးနော်ငါမိုးပြောပြီးနော်အဲ့ဒီလေးကွာကြီးကြီးကငါတို့လိုချင်တဲ့လေးကွာကြီးကအသိန်း60လားအသိန်း100လားအသိန်း200လားအခုမရပါမယ်လေဒါပေမဲ့လောဆယ်ငါတို့တွေအမြန်ရဆေးတော်တဲ့လေးနဲ့ကတော့ငါတို့တွေဝယ်ရမှာပဲတစ်လက်ဖြစ်နှစ်လက်ဖြစ်သုံးလက်ဖြစ်ငါတို့တွေအရင်ဝယ်လိုက်မယ်နောက်တော့ငါတို့တွေအလူခံပြီးတော့နော်အလူငွေတွေစာပြီးတော့အလူငွေတွေစုပေါင်းပြီးတော့ထောက်ပံ့ပေးမယ်ငါတို့ရဲဘော်တွေစီးတဲ့သူတို့လိုချင်တဲ့လက်နဲ့ကြီးလားလက်နဲ့သေးတာငါတို့အကောင်လုံးလုပ်ပေးရမှာပဲဘာဖြစ်လို့မိုးက online ပေါ်မှာ social media ပေါ်မှာမိုးပြောလို့မရတာလဲမင်းအောင်လဲငါတို့ရဲ့ပြည်သူပြည်သားတွေကိုတားတဲ့အချိန်မှာဖျားတဲ့အချိန်မှာမီးဆိုးတားတဲ့အချိန်မှာလေရင်ပုံးတွေကိုကျဲတဲ့အချိန်မှာ
သူကနော်ပွပွလင်းနေတဲ့သူကျဲတာကဘာတွေတွေ့အောင်သူတို့လုပ်နေတာအဲ့ဒါငါတို့တွေလည်းဘာမှအမားမသိပဲနဲ့ငါတို့ရဲ့ပြည်သူနဲ့ငါတို့ရဲ့တိုင်းပြည်ကိုငါတို့ပြန်ပြီးတော့ကာကွယ်ပေးရမှာပဲငါတို့ပြန်ပြီးတော့ကူညီတာပဲငါတို့ဘာဖြစ်လို့ပွပွလင်းနေပြောလို့မရတာလဲတချို့တွေကပြောတယ်ဟေးနင်တို့လိုမျိုး online ပေါ်မှာပြောလို့ရှိရင်မရဘူးနော်ငါတို့ရန်သူတွေသိမယ်နော်ဘာထူးဆန်းလို့လဲဟုတ်လားငါတို့တွေက online ပေါ်မှာပြောလို့ရှိရင်ဘယ်ပြည်သူကသိမှလဲငါတို့တွေကအလူခံတာသူတို့ဘယ်လိုမျိုးဘယ်လိုမျိုးသွားကူညီမှလဲသူတို့ဘယ်လိုမျိုးပတ်စံသွားပေးပြီးတော့သွားထောက်ပံ့ပေးမှလဲငါတို့တွေကပွပွလင်းနေမျိုးပြောမှသူတို့တွေကလာထောက်ပံ့ပေးမှာပေါ့ဟုတ်လားသူတို့သိတာပေါ့ဘယ်အတုဘယ်အစစ်သူတို့သိမှာပေါ့ဟုတ်လားအခုနော်မိုးပြောတဲ့အခုဆိုရင်နော်ဟိုအကြောက်တရားဆိုတာမထားနဲ့တော့အကြောက်ဆိုတာလုံးဝမထားတော့ကြောက်ရမယ့်အချိန်လည်းမဟုတ်ဘူးနော်ဟိုဖြည်းဖြည်းလုံးရမယ့်အချိန်လည်းမဟုတ်ဘူးသွေးအေးရမယ့်အချိန်လည်းမဟုတ်ဘူးအခုကျရင်အားလုံးတိုင်းသားတွေအားလုံးထားရပြီးတော့ပြန်ပြီးတော့တော်လန်ရမယ်ပြန်ပြီးတော့ငွေစားပြန်ပြီးတော့အလုံးငွေစားထောက်ပံ့ပေးပစ္စည်းတွေဝယ်ပေးရမယ်အဲ့ဒါငါတို့ရဲ့တာဝန်နော်အဲ့ဒါငါတို့ရဲ့တာဝန်ဒီ2020မှာငါတို့တွေကြံတဲ့အရာတွေအားလုံးအနောက်မှာထားကျန်တဲ့အရာတွေအားလုံးအပျော်အပါပဲဖြစ်အလှအပပဲဖြစ်နော်ဘာမှအကျိုးမရှိတဲ့အရာတွေကိုအနောက်မှာထားနော်နံပါတ်1ဒီ2020မှာငါတို့နိုင်အောင်တိုက်ရမယ်ငါတို့နိုင်အောင်မင်းအွန်လိုင်းအမြင့်ပြောင်းအောင်အဲ့ဒီအာနာစင်တွေအားလုံးကအမြင့်ပြောင်းအောင်ငါတို့နိုင်အောင်တိုက်ရမယ်အားလုံးတာဝန်စီကြပါအလှတိုင်းအလုပ်တွေစ조사ပါနော်စ조사ပါအပတိုင်းပဲဖြစ်အလှတိုင်းပဲဖြစ်လာကူညီထောက်ပံ့ပေးပါဒီလေးကွာကြီးဝယ်ပြီးတော့အဲ့ဒီလေးကွာကြီးရပတ်စံရပြီဆိုတော့အသိန်း300ရပြီငါတို့တွေလူစရာမလိုဘူးအဲ့မဟုတ်ဘူးနော်လေးကွာကြီးဝယ်ပြီးတာနဲ့ကြံတဲ့ပစ္စည်းတွေကြံတဲ့လေးကွာသေးလေးကွာငယ်ရောမကြီးရောမသေးငါတို့ရဲ့တော်လာရည်အားလုံးကန်ရအောင်ငါတို့တွေထောက်ပံ့ပေးရမယ်လာတိုင်းလာထောက်ပံ့ပေးပါနေ့တိုင်းလာထောက်ပံ့ပေးပါနော်နေ့တိုင်းလာထောက်ပံ့ပေးပါတရားကတော့နေ့တိုင်းမဟုတ်ငါပြောတာနော်မထောက်ပံ့ဥမာဒီနေ့မထောက်ပံ့တဲ့လူတယောက်ကနောက်တစ်နေ့လာထောက်ပံ့ပေးတဲ့လူတယောက်ကကိုကထောက်ပံ့ပေးဆိုရင်ငငယ်မနေနဲ့ကိုစီးတဲ့တငယ်ချင်းတွေကိုစီးတဲ့အလုပ်သမားတွေအလုပ်ရမှာတွားပြီးတော့စီယုံပေးနော်ငါတို့နိုင်အောင်နိုင်မှာငါတို့လိုချင်တဲ့အရာတွေကငါတို့စ조사လို့ဆိုရင်ငါတို့ရအောင်ရမှာနော်ဒီမျိုးစဉ်းစားကြည့်နော်ငါတို့တွေအားလုံးနော်ဟိုပထမဝီစောမြောင်းလိုက်အာနာသိနေငါတို့တွေကအဲ့ဒီမြောက်လိုက်ပြန်ပြီးတော့မဆန့်ကျင်လို့စရင်ပြန်ပြီးတော့ CDN တွေမစီလာလို့စရင်ငါတို့တွေဘာမှမလုပ်စရင်အခုမြောင်းလိုက်တမတာဖြစ်သွားပြီမြန်မာပြည်မှာငါတို့အကြောက်တရားနဲ့ပဲနေရမယ်ငါတို့ရဲ့ဘဝကတဒေါင်းစားပဲဖြစ်ရမှာနော်ငါတို့တွေဘာမှမလုပ်လို့စရင်ဒီလိုမျိုးမဖြစ်လာဘူးဒီလိုမျိုးဖြစ်လာဘူးငါတို့တွေစ조사လို့အဲ့တော့ငါတို့တွေစ조사လို့အဲ့ကြောင့် CDN တွေစီလာတယ်နော် PDA တွေလက်နဲ့ကန်ပြီးတော့စီလာတယ်စစ်ပေးဆောင်တွေစီလာတယ်တိုက်ပွဲတွေစီလာတယ်နော်နိုင်ငံတစ်ခုကတိုက်ပွဲတွေဖြစ်လာမှအောင်မြင်မှုဆိုတာစီရမယ်တိုက်ပွဲမဖြစ်လို့ဆိုရင်အဲ့ဒီနိုင်ငံကလူရောက်မှစီတယ်ဆိုရင်ငါတို့တွေညင်နေလို့ဆိုရင်အဲ့ဒီနိုင်ငံကလုံးဝအောင်မြင်မှုမရဘူးနော်အောင်မြင်မှုလို့ချင်လို့ဆိုရင်အဲ့ဒီနိုင်ငံကလှောက်စားရမယ်တော်လန်ရမယ်နော်အလူခံရမယ်နော်တော်ဘာမဆိုဘောက်ကအကောင်လုံးတော်လန်ရမှာပဲအကောင်လုံးစန့်ကျင်ရမယ်အာနာစင်သူတို့လှုပ်ရတဲ့အားလုံးငါတို့တွေအကောင်လုံးတော်လန်ရမယ်နော်အခုတိုက်ပွဲတော့ဖြစ်လာပြီဆိုရင်ငါတို့ရဲ့အောင်မြင်မှုကအရန်နီးလာပြီတိုက်ပွဲဖြစ်လာပြီငါတို့တွေကဘာငါတို့ရဲ့တာဝန်ကဘာတွေလုပ်ပေးရမလဲငါတို့တွေငရုတ်တီးတွေနေ့တိုင်းပဲစာပေးရမယ်နော်ငါတို့ရဲ့တော်လန်ရေးလိုချင်တဲ့ရောမတွေငါတို့နေ့တိုင်းပဲစာပေးရမယ်နော်ငါတို့တွေနေ့တိုင်းစာလို့ဆိုရင်ငါတို့ရဲ့တော်လန်ကြီးတွေကဆက်ဖြစ်တယ်ငါတို့တွေကဓာတ်စီဖြစ်တယ်နော်ဆက်ဆိုတာဓာတ်စီစီမှအလုပ်လုပ်တာဓာတ်စီမရှိလို့ဆိုရင်အလုပ်မလုပ်ဘူးအဲကြောင့်ငါတို့တွေကဓာတ်စီငါတို့ရဲ့တော်လန်ကြီးကဆက်နော်အဲကြောင့်အဲ့ဒီမြက်ကွင်းကြီးတကွငါတို့ရဲ့နော်ဘယ်လိုပြောလဲသူတို့ရိုက်လို့ကုန်အောင်အဲ့ဒီဓာတ်စီရမယ်အဲကြောင့်ငါတို့တွေကဓာတ်စီဆိုတော့ငါတို့တွေအလုပ်လုပ်ရမယ်အလုပ်လုပ်မယ်ငွေစုမယ်ထောက်ပံ့ပေးမယ်နော်အဲ့ဒီမြောင်းလိုက်ဖေတဲ့အထိအဲ့ဒီမြောင်းလိုက်စဆောင်သွားတဲ့အထိအဲ့ဒီအာနာစင်အမြင့်ပြောတဲ့အထိငါတို့တွေထောက်ပံ့ပေးမယ်ဒီတနေ့ဘယ်နှလပဲမဆိုငါတို့တွေနိုင်အောင်လုပ်ရမှာပဲနော်နိုင်အောင်လုပ်ရမယ်နော်ငါတို့တိုင်းရင်းသားတွေအားလုံးညီညွတ်ကြပါစီလုံးကြပါဘယ်တိုင်းရင်းသားမဆိုဘယ်ပြည်နယ်မဆိုဘယ်မြို့မှာမဆိုအားလုံးထားပြီးတော့ထောက်ပံ့ပေးကြပါနော်လိမ့်မနဲ့ထောက်ပံ့ပေးကြပါမင်းအွန်လိုင်းငါတို့တွေကလေအဲ့ဒီငါးကြီးနဲ့တိုက်လို့စရင်ငါတို့ပစုံဖြည့်လို့မရဘူးငါးကြီးနဲ့တိုက်လို့စရင်ငါတို့လည်းငါးကြီးဖြည့်ရမှာပဲနားလေတယ်နော်အခုချိန်မှာငါတို့တွေစိတ်အေးထားလို့မရဘူးစိတ်ကောင်းထားလို့မရဘူးနော်ဟိုတင်းနေတော့မိုးပြောတယ်ဟုတ်လားငါတို့ရဲဘော်တွေကအဲ့ဒီစစ်ခွေးတွေကိုဖမ်းမိတာအရောက်ပဲနဲ့ဆယ်လည်းမသိဘူးနောက်ပြီးတော့အဲ့ဒီလေးကစ်ကလူကြီးကအဲ့ဒီဗာလဲအဲ့ဒီစစ်ခွေးကိုပြန်ပြီးတော့ကူညီတယ်အစားအသောက်ကောင်းပေးကျွေးတယ်နောက်တရက်နှစ်ရက်ကျတော့မင်းအွန်လိုင်းကငါတို့ရဲ့ပြည်သူကြရားဘက်မှာနော်ခလေးရောမိန်းကလေးရောယောက်ျားလေးရောအဲ့ဒီကားထဲမှာအယောက်40သူမြစ်စွတ်သားလိုက်တယ်နောက်ပြီးတော့ငါတို့ရဲ့ပြည်သူကိုစွတ်ဆွဲပြီးတော့ပြည်သူရဲ့ထောက်လန့်ရေးဆိုတော့ပြည်သူကိုကောင်းမသားပဲနဲ့လက်ဖြတ်ခြေဖြတ်နော်ခြေဖြတ်လက်ဖြတ်တကိုလုံးဓာတ်နဲ့လီ
အဲ့ဒါသူတို့ရဲ့ငါတို့ပြည်သူကိုဖမ်းဆီးတဲ့အချိန်မှာငါတို့ရဲ့ PDF ကိုသူတို့ဖမ်းဆီးတဲ့အချိန်မှာနော်တကိုယ်လုံးသူတို့ရိုက်တာအကောင်လုံးသွေးတွေထွက်နေတာတကိုယ်လုံးပဲအဲ့ဒါစစ်ခွေတွေအချင်းချောင်းအခုချိန်မှာငါတို့တွေအဲ့ဒီစစ်ခွေတွေကိုအဲ့ဒီအာနာစင်ရဲ့ခွေတွေငါတို့တွေဖမ်းရိုက်တိုင်းလုံးဝအစင်မပြတ်နဲ့လုံးဝအစင်နဲ့လက်မလွတ်ကြနဲ့အကောင်လုံးစားရမှာငါတို့တွေမသားလို့စင်ငါတို့ပြည်သူကိုသူတို့တတ်တာရဲရဲစဲစဲနဲ့နော်ငါတို့ပြည်သူကိုသူတို့တတ်တာလဲလေကောင်းကောင်းမမသားဘူးနော်မီဆုအစင်လလနဲ့မီဆုတတ်တယ်အစင်လလနဲ့ခြေဖြတ်လက်ဖြတ်သူ့ရဲ့အသက်ကိုနော်လက်နဲ့မပြစ်ခင်ခြေကိုအရင်ဖြတ်ခြေကိုအရင်ဖြတ်တယ်ခြေတော့ကိုရင်ဖြတ်တယ်နောက်ပြီးတော့ဒူးကိုဖြတ်နောက်ပြီးတော့လက်ကိုဖြတ်ဘလောက်ရောက်မှဒီအောက်တန်းချတဲ့ခွေးဘလူးမိတ်စာကောင်ရမင်းအောင်လိုက်စစ်ခွေးတွေကငါတို့တွေသူတို့ဖမ်းရလို့ဆိုရင်လုံးဝပြန်မလို့နဲ့လုံးဝပြန်မလို့နဲ့နော်လုံးဝပြန်မလို့နဲ့ပြန်လို့ဆိုရင်ငါတို့ပြည်သူတို့ရဲရဲစက်နဲ့ပြန်သားမှာပြန်ပြီးတော့မနေချင်းမှာပြန်ပြီးတော့ချင်းချပြီးထောင်ထဲမှာချမှာပြန်ပြီးတော့ထမများတိုက်မှာငါတို့ပြည်သူတွေခွေးတွေဝဲတွေလိုမျိုးသေအောင်သူတို့လောက်မှာအဲကြောင့်လုံးဝပြန်မလို့နဲ့နော်အခုချိန်မှာငါတို့တွေကြောက်ရမယ့်အချိန်လည်းမဟုတ်ဘူးငါတို့တွေထောက်ရမယ့်ထားရမယ့်အချိန်ကုညီရမယ့်အချိန်ထောက်ပံ့ပေးရမယ့်အချိန်ဖြစ်တယ်ငါတို့ရဲ့နိုင်ငံအတွက်နဲ့ငါတို့တော်လှန်ရေးအတွက်လုံးဝမမေ့ကြနဲ့နော်ဘယ်တိုင်းပြည်မှာဘယ်နိုင်ငံမှာနေငါတို့ရဲ့တိုင်းသားတွေအားလုံးနော်စမ်းပြည်ထိုင်းနိုင်ငံမှာဖြစ်အင်္ဂလိပ်နိုင်ငံမှာဖြစ်မြန်မာပြည်မှာငါတို့တွေထားရမယ့်အချိန်ကုညီရမယ့်အချိန်ထောက်ပံ့မယ့်အချိန်လေငါတို့ရဲ့တိုင်းပြည်ကိုကုညီမယ့်အချိန်ကုညီတဲ့အချိန်မှာပဲဖြစ်ထောက်ပံ့တဲ့အချိန်မှာပဲဖြစ်နော်ကဲတင်တဲ့အချိန်မှာဖြစ်ငါတို့သေသွားလို့ဆိုရင်သေပါစီနော်တိုင်းပြည်ကိုကူညီတာပဲငါတို့သေသွားလို့စင်လဲနော်ငါတို့ကုန်ယူပါတယ်လေးစားပါတယ်ငါတို့တမန်ရကောင်းပါတယ်နော်ဒါပေမဲ့တချို့မအေးလို့တွေကနော်အဲ့ဒီတိုင်းပြည်မှာပဲနေတယ်အဲ့ဒီရွာမှာပဲနေတယ်သူရဲ့လူမျိုးချင်းဒုက္ခရမှာသူတို့ကပြန်ပြီးတော့ခရီးမဆိုင်ဘူးဆိုလားအဲ့ဒီမအေးလို့တွေကသေသွားတဲ့အချိန်တော့ခွေးလောက်တန်ဖို့မရှိတဲ့အဲ့ဒီခွေးလောက်တန်ဖို့မရှိတဲ့လူတွေပဲအဲ့ဒီလူတွေကလူတဘွားပဲဖြစ်မှာအဲ့ဒီတဘွားစာပဲသူတို့ဖြစ်ချင်တာဒီတပွားပဲသူတို့တစ်သေးဖြစ်စင်တာနောက်ဘွားဆိုရင်သူတို့ခွေးဖြစ်ပါစေတရောင်းစားဖြစ်ပါသူတို့ခင်မဆိုင်ဘူးနော်အဲ့ဒီလူတွေကနော်သူတို့ရဲ့အနာကတော့နော်ဒီတစ်ခါငါတို့နိုင်လို့စင်အဲ့ဒီလူကနော်သူတို့ရဲ့အနာကတစ်သေးဖြစ်အောင်မလားလုံးဝမဖြစ်တော့ဘူးအဲ့ဒီလူတွေကဒီအခုသူတို့တစ်သေးဖြစ်ပါစေငါတို့တွေအရေးတော့ပေါ်အောင်မြင်တဲ့အချိန်မှာအဲ့ဒီလူတွေသူတို့လောက်တဲ့စီးပွားရေးတွေအားလုံးကိုလုံးဝမသွားအားပေးနဲ့လုံးဝမသွားဝယ်နဲ့သူတို့ဘာပဲလူလုံးဝမသွားစားနဲ့အဲ့ဒီလူတွေငါတို့တွေပြန်ပြီးတော့စန့်ကျင်ရမှာပဲနိုင်ငံနဲ့လူမျိုးတွေကိုပြန်ပြီးတော့ခီးမဆိုင်တဲ့လူတွေအားလုံးကအကောင်လုံးမှတ်ထားကြအကောင်လုံးစာထဲမှာရေးကြဘယ်ရွာပဲဖြစ်ဘယ်မြို့မှာပဲဖြစ်ဘယ်အိမ်မှာပဲဖြစ်အကောင်လုံးမှတ်ထားကြပြည်သူတို့နော်ဘယ်အမှုပညာရှင်ပဲဖြစ်ငါတို့ရဲ့တိုင်းရင်းသားနဲ့ငါတို့ရဲ့ပြည်သူတွေကိုငါတို့ရဲ့တိုင်းပြည်တွေကိုဘဒူကခီးမဆိုင်ဘဒူကတကိုကောင်းဆိုင်ဘဒူကမင်းအောင်လိုက်ခွေးဖြစ်တယ်လဲဘဒူကလူသားသမားအလောက်ကိုလောက်လာလဲဆိုတာငါတို့တွေစင်ရင်ထဲမှာအကောင်လုံးရေးလိုက်နော်စင်ထဲမှာအကောင်လုံးရေးလိုက်你都没听来呢，都များတွေတိုက်တဲ့အချိန်မှာ你都မကူညီဘူးဆိုတာငါမကူညီနဲ့ဘာမှဖြစ်ငါနဲ့မဆိုင်ဘူးဒါပေမဲ့အဲ့ဒီဘာလဲရေတွင်းအဲ့ဒီရေတွင်းကသူများတူးတဲ့အချိန်မှာလေ你都မကူညီဘူးလားသူများတူးတဲ့အချိန်မှာ你都ရေသူများတူးပြီးတဲ့အချိန်မှာရေတွေထွက်တဲ့အချိန်မှာ你都ပြန်တောက်မယ်ဆိုရင်လေ你都လုံးဝမတောက်ရဘူးနော်你都မထင်လိုက်နဲ့ငါတို့ပြည်သူကအမြဲတမ်းစိတ်ဓာတ်ကောင်းမယ်ဆိုတာ你都မထင်လိုက်နဲ့ဒီတစ်ခါလေငါတို့ပြည်သူတို့ကအရင်တော့လိုမျိုးစိတ်ဓာတ်မကောင်းတော့ဘူးအရင်တော့လိုမျိုးမတောင်းမအားတော့ဘူးဆိုတာ你都မထားကြနော်မတောင်းမအားတော့ဘူးတော့မထားကြငါတို့ပြည်သူတွေကတောင်းလို့အားလို့ယိုးလို့ရန်ယိုးလို့အဲ့ဒီအာနာစင်စစ်ခွေးတွေကငါတို့ကိုပြန်ပြီးတော့အနိုင်ကျင့်တာအခုချိန်မှာငါတို့တွေယိုးလို့မရတော့ဘူးအားလို့မရတော့ဘူးအိုင်ငိုင်းလို့လည်းမရတော့ဘူးတောင်းလို့လည်းမရတော့ဘူးနော်စိတ်ဓာတ်ကောင်းလဲထားလို့မရတော့ဘူးဒီချိန်မှာနော်စိတ်ဓာတ်ကောင်းထားလို့မရဘူးငါတို့တွေစိတ်ဓာတ်ကောင်းထားလို့စင်ငါတို့တွေခွေးပဲဖြစ်မှာတတောင်းစားပဲဖြစ်မှာနော်အဲ့ဒီအာနာစင်ကသူတို့ရဲ့အပေါ်ငါတို့စေတနာနဲ့မထိုက်တန်ဘူးနော်စေတနာနဲ့မထိုက်တန်ဘူးသူတို့နဲ့ပြန်မကောင်းနဲ့ငါတို့တွေကကြည်စံအဲ့ဒီနေ့မှာအဲ့ဒီကောင်းဆောင်လေးကြီးကကောင်းဆောင်လူကြီးတရားအဲ့ဒီစစ်ခွေးတို့ဖမ်းပြီးတော့နော်ဆေရှုပ်ပြီးနေပေါ်မှာလွှဲနေတာပဲဟေးဘလောက်စိတ်ဓာတ်ကောင်းလဲဆိုတာစစ်ခွေးတွေကကောင်းတမင်စားရတယ်ရေတွေကကောင်းသားရတယ်တရက်နှစ်ရက်ပဲစစ်ခွေးတွေကပြည်သူကိုမီးပြန်စို့တယ်ခြေတော့ဖြတ်လက်ဖြတ်ပြန်ဖြစ်တယ်ငါတို့ရဲ့စေတနာကိုဘလောက်စော်ကားလဲဆိုတာအဲ့ဒီစစ်ခွေးမင်းအွန်လိုင်းအာနာစင်တွေကပြည်သူအပေါ်မှာစေတနာလုံးဝမစစ်ဘူးပြည်သူတွေကသူတို့အပေါ်မှာစေတနာစစ်ပြီးမဲ့လဲစေတနာကိုပြန်ပြီးတော့စော်ကားတာအဲ့ဒီစစ်ခွေးတို့ဖမ်းရန်တိုင်လုံးဝပြန်ပြီးတော့မလွတ်နဲ့ငါတို့တွေဒီတခါလုံးဝမတောင်းကြနဲ့တော့တောင်းလို့မရတော့ဘူးစိတ်ဓာတ်ကောင်းလဲထားလို့မရတော့ဘူးနော်အကောင့်ထားသိတဲ့နေရာမှာပဲထားရမယ်မထားသိတဲ့ဆိုရင်မထားတော့ဘူးအဲ့ကြောင့်မိုးလဲရိုင်းသိတဲ့နေရာမှာမိုးရိုင်းတယ်ဆဲသိတဲ့နေရာမှာမိုးဆိုင်တယ်မဆဲသိတဲ့နေရာမိုးကမဆဲဘူးနော်โอเคတော်ပြီနော်အားလုံးလာကူညီထောက်ပံ့ပေးကြပါလေးကွာကြီးတွေအများကြီးလိုအပ်တယ်နော်ဘတ်ငွေ300လိုအပ်တယ်အခုလက်စီဘန်ထဲမှာဆိုရင်နော်အဲ့ဒီလေးကွာအတွက်ရတော့နော်လေးကွာအတွက်နဲ့တချို့ရောမတွေငရုတ်တီတွေအတွက်စီတာနော်ဘတ်30ဘတ်ငွေ34သိန်း9000နော်30သိန်း
当时你等可能当时长俺呀的十八岁的，咱们家拉姑娘他白别家吧，第二岁摩托亚达喏。可能等超当做一边喏，门内盘在喏，门内盘特别kapit拉萨偷来路的阿喏，偏来路线喏，偏来路线，一到旁边澳门前路线喏，西北上湖的哪路线，长的嘛扎在路的的哪路线的，北大的路的米大路的对，的哪路线，过夜印度的眼的，那个刚刚我们西拉路线喏，过夜拉萨的外边边喏外边边，偏边的拉路偷半别家吧，我们过夜拉萨那当西路线的当拉路来吧，啲的拉班对嘛呗喏，目标啦喏，啲的拉班对嘛呗喏，的要算的当白片牙当白片当白片那当白片拉路家吧，喏，啲的拉班对嘛，我都路阿的必须的，亚路线啲雷瓜就是亚路线，啲那拉班当拉班算，我都的呀，的拉算的当白片牙呀白片拉头班别路呀的，我有地对。喏，照啲的拉班对嘛呗喏，龙通呗吧，龙通算哪边边边，龙通头嘛呗吧喏，啲的拉班对嘛呗，喏，的要อันเนี้ย不了，ถ้าเป็นไปได้นะละกันเนาะลีมาขีเตอร์มาขีเยมาขีนาทีแกมาบอกอย่าชั่วโมงละต้าเอาตัวน้องมาบ้านนี่มีที่จ่าเตยๆอย่าเนาะถ้าสมมติว่าดีแต่ป้าตัวมางั้นเราเดียลาซาตะเวตะเวลาลูโลสิบ่เนาะไอ้ดีแต่ป้าตัวมาอัตเนเลยอย่างง่ายแบบพี่โปบาสิมาพี่โปเลยงานด้วยตอลายด้วยอ่ะอิงอาซีลาเลยแบบนอกจากว่ามันไม่ได้น้องงานด้วยตอลายแต่มาด้วยอ่ะอายาเอาแต่นะสิเดงานด้วยสิเดเล่นเนี่ยด้วยอ่ะอายันเนี่ยเนาะอายันเนี่ยไอ้จังงานด้วยตอลายด้วยแต่ยาวยอมแต่ยาวแต่แหละยาเอางานด้วยโจซาไปไหมลาลูไปไหมเท่าแป้ไปไหมโอเคนะต่อไปนะအခုโมอลูซินาเมกูขอတော့မယ်စကားပြောရင်းနဲ့အပန်ဝင်နေတယ်ပဲဝင်တယ်အခုအတန်ဝင်မဲ့လဲโมကโจซาရမယ်အခုโมကညပြမှာမိုးတက်ပြီးတော့မအေးရဘူးမိုးကအခုဆိုရင်မိုးလိုက်လွှင့်လာလေည2နာရီစီးပြီးနော်ည2နာရီနောက်ပြီးတော့မိုးကသူများနာမည်တွေခေါ်ပြီးလို့စရင်3နာရီ4နာရီနော်နောက်ပြီးတော့3နာရီလိုက်လွှင့်တဲ့အချိန်ပြီးဆိုရင်အလူစင်ကဘန်နဘာလာတောင်းမယ်ဘန်နဘာလာတောင်းတဲ့အချိန်မှာနော်မနေ့9နာရီ6နာရီထိုးပြီးနော်မိုးကဘယ်အချိန်ပြန်6နာရီခွဲ9နာရီမိုးကပြန်အိတ်တယ်နောက်ပြီးတော့မိုးပြန်ထားတဲ့အချိန်မှာ9နာရီခွဲ10နာရီမိုးကပြန်ထားတယ်နော်ဒါမဲ့မိုးစ조사တယ်လို့ပဲဖြစ်အခုမိုးတို့ရဲ့ညီကိုမောင်မအပြင်မှာအလုပ်ရုံမှာဖြစ်တတိအိမ်မှာပဲဖြစ်စားတော့ဆံမှာဖြစ်စ조사ပါနော်အလူတွေလိုက်ခံပေးပါလိုက်စီယုံပေးပါနော်အဲကြောင့်မိုးပြောတဲ့ဒီတလပန်အတွင်းမှာပဲကိုရလစာထုတ်တဲ့အချိန်ကျရင်တဝက်လာလူလိုက်ပါဒီတလပန်အတွင်းမှာနော်ကြံတဲ့အလှတွေကတဝက်လာလူစရာမလိုဘူးတယောက်900 1000ဆိုရင်တော်ပြီနော်အဲ့ဒီ2လပိုင်း3လပိုင်း4လပိုင်းဆိုရင်တယောက်1000 2000ပဲလာလူဆိုရင်တော်ပြီအဲ့ဒီတလပိုင်းအတွင်းမှာမိုးတောင်းမဲ့ပါနဲ့နော်လစာတယောက်တဝက်လာလူလို့စင်မိုးတို့လိုချင်တဲ့အသိန်း300ကတပအတွင်းပြည့်တောင်ပြည့်မှာအသိန်း300ဆိုတာအများကြီးလားတိတ်ပြီးတော့မများဘူးပြည်သူတို့ငါတို့ရဲ့တိုင်းရင်းသားတွေအားလုံးကထိုင်းမှာဆိုရင်အရောက်ပဲ2တန်းလဲဟာအရောက်ပဲ2တန်းလဲစဉ်းစားကြည့်ဟုတ်လားညီညွတ်ထောက်ပံ့ပေးလို့စရင်ညီညွတ်အားလုံးလာလူပေးလို့စရင်အသိန်း300ခဏလေးပဲတရက်2ရက်ပဲပြည့်မှာပါအရေးတော့ပေါအောင်မြင်ခြင်းခလေးတွေအနာကကောင်းကောင်းမွန်မွန်စီးလို့စရင်ငါတို့တွေကြုံမခံချင်တော့ဘူးစိတ်နဲ့ငါတို့တွေကြုံလောက်မခံချင်တော့ဘူးစိတ်နဲ့စီးလို့စရင်ငါတို့တွေကူညီလို့ရတာပဲအရောက်တန်းပဲကူညီလို့ရတယ်ဒီမင်းအွန်လိုင်းကိုဖေးချင်လဲမင်းအွန်လိုင်းအမြင့်ပြအောင်ငါတို့တွေစော်ချင်လို့စရင်ငါတို့တွေအများအပြားနဲ့ထောက်ပံ့ပေးရမယ်အဲ့ဒီထောက်ပံ့မှုကငါတို့ရဲ့တော်လိုင်းရဲ့အင်အားပဲငါတို့ရဲ့တော်လိုင်းရဲ့အင်အားကြီးလို့စရင်ငါတို့ရဲ့အောင်မြင်မှုကအများကြီးရှိတယ်နော်အောင်မြင်မှုဆိုတာအများအပြားရှိတယ်နော်150%လောက်ရှိမယ်အောင်မြင်မှုဆိုတာငါတို့ရဲ့တော်လိုင်းရဲ့အင်အားမရှိလို့စရင်ငါတို့ရဲ့လိုချင်တဲ့အောင်မြင်မှုကနော်မလွယ်ဘူးနော်ငါတို့ရဲ့တော်လိုင်းရဲ့အင်အားအများပြားစီလို့စရင်အောင်မြင်မှုဆိုတာခဏလေးပဲဒီတိုက်ပွဲလဲခဏလေးပဲမကြဘူးနော်စစ်ပေးဆောင်လဲအကြကြီးမပြေရဘူးနော်အဲကြောင့်မြန်အောင်မြင်လို့စရင်မြန်လာထောက်ပံ့ပေးကြပါမြန်မအောင်မြင်လို့စရင်နည်းနည်းပဲလာထောက်ပံ့ပေးကြပါဒါပဲမို့ပြောရမှာပေါ့နော်โอเคစီလုံးပါညီညွတ်ပါစီလုံးမှုညီညွတ်မှုဆိုတာအင်အားပဲနော်စီလုံးချင်းဒီအင်အားတစ်ခုပဲအဲကြောင့်အားလုံးစီလုံးကြပါမိုးကလည်းပတ်မှာစကားမကြွမ်းပေမဲ့လည်းနော်တိုင်းရင်းသားတွေကမိုးကိုနားလဲမှာပါမိုးကအမှန်တရားတွေပဲပြောတာနော်ဘယ်အရာမဆိုငါတို့တွေစ조사လို့စင်အကုန်လုံးရတာပဲစ조사လို့စင်ပန်းတန်ဆိုတာရောက်တိုင်းပဲရတာပဲနော်ငါတို့ပထမစုလို့ချင်းလို့စင်အဲ့ဒီငါတို့တွေကစာကောင်းမတင်လို့စင်ပထမစုရတာပဲနော်အိမ်ကြီးလိုချင်လို့စင်ငါတို့တွေအလောက်ကောင်းလောက်အလောက်ကိုစ조사လောက်ပတ်စံများရပြီးတော့အိမ်ကြီးဝယ်လို့ရတယ်ငါတို့နိုင်ငံကိုငါတို့ပြန်ယူလို့စင်ငါတို့တွေတော်လိုင်းရဲ့အင်အားများစီအောင်ငါတို့တွေကူညီထောက်ပံ့ပေးရမယ်တော်လိုင်းရဲ့အင်အားများစီလို့စင်မင်းအောင်လိုင်းပြန်သားဖို့ကနော်အမြန်ဆုံးအောင်မြင်ပါအခုငါတို့ရဲ့တော်လိုင်းရဲ့ဘယ်လောက်ပဲများငါတို့ရဲ့အဲ့ဒီလက်နဲ့ကြီးတွေတိုက်ပြီးတော့မစီလို့စင်နော်ငါတို့တွေကနေမှာပါအဲ့ဒီခရီးကနေတော့နေမှာပါအဲကြောင့်များလာထောက်ပံ့ပေးကြပါမြန်လာထောက်ပံ့ပေးကြပါလို့မိုးတောင်းဆိုချင်ပါတယ်နော်တောင်းဆိုချင်ပါတယ်